မင်္ဂလာပါ M Audio Book Channel ကနေတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာဖတ်ပြပေးမယ့်စာအုပ်ကတော့ဆရာကြီးရွှေဦးတောင်ရေးသားထားတဲ့တတတာမတန်နဲ့အတွေ့အခေါ်များစာအုပ်မှာစတမပိုင်းရဲ့အပိုင်း6အနေနဲ့တင်ဆက်ပေးတော့မှာဖြစ်ပါတယ်နားဆင်ခံစားပေးကြပါအောင်ခင်ဗျာလီနင်ဂရက်တို့ကျွန်ုပ်ဒီမတ်အမာနဲ့နှစ်ကြိမ်တွေ့ဆုံခဲ့ရခြင်းအကြောင်းကိုတက်ဆက်သေးဖော်ပြလိုသည်နှင့်ရှစ်တို့အနေငယ်ကြော်လွန်ရေးသားထားခြင်းဖြစ်လေရာယခုတပံဂျော်ဂျီယာနှင့်တီပလစ်စီမြို့တော်ရှိဟိုတယ်မှထိုသူငယ်မနှင့်ခွဲခွာပြီးလီနင်ဂရက်မြို့သို့တွားကြသည့်အကြောင်းအရာကိုတုံ့ပြန်ဖော်ပြရပေအောင်မည်တီပလစ်စီမြို့နှင့်လီနင်ဂရက်မြို့မှတနာရီလကီလိုမီတာ800မိုင်ပေါင်း462နှုံမြပြန်တန်းသည့်ဂျက်လီယင်ပြန်ကြီးဖြင့်3နာရီခန့်ပြန်တန်းရသောခရီးဖြစ်၍ဆိုဗီယက်ယူနီယံအတွင်းမြတာဖြစ်တော်လေခရီးအတော်ကွာလန်းတီဟုဆိုရပေမည်ကျွန်ုပ်တို့သည်လေရင်ပြန်ပေါ်သို့တက်၍ခရီးထွက်လာကြသောအခါလေရင်ပြန်ပေါ်၌လိုက်ပါလာသည်လေရင်မဲ3ယောက်အနက်တယောက်သည်ကျွန်ုပ်အတွက်စားစရာများတဲခင်ပေးရင်ကျွန်ုပ်နှင့်မျက်မှန်းတမ်းမိကြလေပြီမိန်းကလေးသည်ကျွန်ုပ်ကိုမြင်သည်နှင့်တပြိုင်နက်ရှင်ဘာလူမျိုးလဲဟုမေး၍ကျွန်ုပ်ကပြီးမှာဟုပြောလိုက်ရတွင်ကျွန်ုပ်အနီးသို့ရှက်ရှင်းဝင်ထိုင်ပြီးရှင်ကိုမြင်မြင်ချင်းကျမကဗမာပြည်အကြောင်းကိုတိတ်တိတ်ချင်တာပဲပြောပြစမ်းမှချင်းဟုပြော၏ကျွန်ုပ်ကမူစားရင်တောက်ရင်စကားပြောတတ်သည့်အနောက်တိုင်းထုံးစံကိုမကြိုက်လာသည်နှင့်ဗမာအကြောင်းကိုသိလိုလင်ဟိုလူကိုမေးကြည့်ပါဆိုကတခင်ကျော်စိန်ကိုလက်ညှိုးညွှန်ပြလိုက်၏တခင်ကျော်စိန်ကဗမာပြည်အကြောင်းနှင့်ဗမာအကြောင်းကိုပြောပြရ၌ခက်ကြွားကြွားကလေးနှင့်နားထောင်ကောင်းအောင်ပြောတတ်သူတယောက်ဖြစ်သည်ဟုကျွန်ုပ်သိပြီးဖြစ်၏တို့ရတွင်မိန်းကလေးကဟင်အင်းသူများပြောပြတာထက်ရှင်ပြောတာကိုကျမပို့ပြီးကြားချင်တယ်စိတ်ဝင်စားတယ်ဟုပြောသည်နှင့်ကျွန်ုပ်မှမလွဲမချောင်သာပဲပြောပြရတော့သည်ထို့သောကျွန်ုပ်ကတလျှောက်သေးတော့ပြောမပြတတ်ဘူးမင်းသိချင်တာကိုမေးငါကပြောပြမယ်ဟုပြောရ၏လေရင်မဲသည်ဗမာမိန်းကလေးများအကြောင်းယောက်ျားကလေးများအကြောင်းဗမာလေရင်ပြန်အကြောင်းရွှေများထိန်ထိန်ဝင်းလျက်ရှိသည်ဆိုသောဗမာပြည်မှဇေဒီများအကြောင်းလူငယ်များဝတ်စားစင်ရင်ပုံအကြောင်းလက်ထက်ကြပုံထုံးစံနှင့်မင်္ဂလာအခမ်းအနားအကြောင်းစသည်များကိုတွတ်တီးတွတ်တာနှင့်မေး၍ကျွန်ုပ်ကလည်းတအားသမျှဖြေဆိုရပါသည်ကျွန်ုပ်တို့စားတောက်ပြီး၍လင်မန်းများကိုတင်းယူသွားတော်လေသူငယ်မသည်အခြားသောအလုတ်ဝတ်တရားများကိုပြစ်ထားပြီးကျွန်ုပ်အနီးသို့အခခော့အခါခါလာ၍ထိုင်ကတောင်းမေးမြောက်မေးမေးပါသေးသည်ကျွန်ုပ်မှစကားပြောခြင်းအတက်၌လေ့လာထားသူတယောက်မဟုတ်တော်လေအာမီးနီးယားပြည်နယ်တောရွာကလေးတွင်တကြိမ်အောင်မြင်ခဲ့ပြီးကလေးကအရှက်အကြောက်အတော်ပြောက်ပြီးအတော်တွက်လက်စွာပြောနိုင်လျက်ရှိပါလိမ့်မည်။မိန်းကလေးများအကြိုက်မြောက်ကပင့်ကနဝင်ရှိုးအောင်ပြောခြင်းအရာတွင်လည်းကျွန်ုပ်မှာအတော်ပညာတိုးလျက်ရှိပါသည်။တို့ဖြစ်၍တနာရီနီးပါးမြစကားပြောကြရသည်တွင်ဤမိန်းကလေးသည်လည်းကျွန်ုပ်အပေါ်တွင်ခင်မင်ရင်းနှီးလျက်ရှိနေလိမ့်မည်။ဤဒီမှာလည်းကျွန်ုပ်ဤစကားပြောကောင်းခြင်းတည်းမြစ်တာမျက်လုံးဤတတ္တိဟူ၍မှတ်ချက်ရှာလိုက်ပါသည်စိတ်ကိုစစ်ဆေးခြင်းကျွန်ုပ်တို့ဤလေရင်ပြန်သည်ကိလေစိတ်တို့ဆင်းရတွင်ဘိန်းအလုံးပောက်ကွဲသွားသည်ဟုသိရ၏ကိုလှကြောကမူဘိန်းတွေအလုံးပောက်ကွဲသွားခြင်းကိုလေရင်ပြန်ပေါ်မှသူမြင်လိုက်ရသဖြင့်အတော်ထိတ်လန့်သွားသည်ဟုပြော၏ထိုနေ့၌စီနင်းများအတော်ထူထပ်စွာကြာလျက်ရှိ၍ကွင်းကြီးပေါ်၌ရေခဲများထူထပ်စွာတင့်နေသည့်အတွက်ရေခဲတုံးကြီးများနှင့်ထိခိုက်မိပြီးဘိန်းများကွဲသွားခြင်းဖြစ်သည်ဆိုရာလေရင်မောင်းသမားဤကျွမ်းကျင်လိမ္မာမှုကြောင့်လေရင်ကြီးကိုရှော့မောစွာရက်နိုင်ခြင်းဖြစ်ကြောင်းကျွန်ုပ်တို့အလွန်ကံကောင်းကြောင်းကိုလှကျော်ကပြောပြလေသည်ကျွန်ုပ်အဖို့ရနိုင်မှုကကျွန်ုပ်ဤမေတ္တာတတ်အစွမ်းကြောင့်ဘေးအန္တရာယ်ညှိတွယ်ခြင်းမရှိနိုင်ဟု၍စိတ်ရှယုံကြည်ထားသည့်အတွက်ကြောင့်ကိုလှကျော်ဤစကားများသည်ကျွန်ုပ်အားအနှဲငယ်မြစိုးရိမ်ခြင်းတွန်းလှုပ်ခြင်းမဖြစ်စေခဲ့ပါဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေမိမိဤမေတ္တာစိတ်တတ်အစွမ်းကိုစိတ်ရှယုံကြည်နိုင်ခြင်းတည်းကစိတ်သက်သာမှုရနိုင်စေခြင်းကယုံမားပွေရာမရှိပေ။ကိလေစိတ်တွင်ကျွန်ုပ်တို့ဤလေရင်ဘိန်းများကိုအရှိန်မီအောင်ပြင်ဆင်ရန်မတတ်နိုင်သဖြင့်ထိုလေရင်ပြန်ကိုထားခဲ့ပြီးအရှားလေရင်ပြန်တစ်စင်းဖြင့်ကျွန်ုပ်တို့ခရီးဆက်ကြရလေသည်။လေရင်ပြန်ပြောင်း၍စီရသဖြင့်ကျွန်ုပ်နှင့်စကားလက်ဆောင်ချခဲ့သည့်လေရင်မယ်သည်ကျွန်ုပ်တို့နှင့်အတူမပါလာတော့ပဲသူ့လေရင်ဖြင့်နေရရ၏
ကျွန်ုပ်သည်ပထမ၌ထိုမိန်းကလေး၏မိခွန်းများကိုဖြည့်ရခြင်းအတွက်ဝင်လေးသည်ဟုထင်ခဲ့မိတော်လေခီးစက်ကြသောအခါတွင်ထိုမိန်းကလေးမပါသည့်အတွက်စိတ်ထဲ၌ဘာလိုလိုဖြစ်သည်ကိုတတိပြုမိ၏တို့ရတွင်မိမိ၏စိတ်ကိုအစဉ်ဆောင်၍ကြည်လေရှိသောကျွန်ုပ်အဖို့မှချက်ရှင်းပင်ကိုကိုကိုဝေဖန်စစ်ဆေးကြည့်မိပါသည်ကျွန်ုပ်တွေ့ရသည်မှာကကျွန်ုပ်သည်ထိုမိန်းကလေးအပေါ်၌တဏှာရာကစိတ်မျိုးဖြင့်တက်မှတ်ဆွဲလန်းခြင်းကမဟုတ်မိမိအားခင်မင်လေးစားခြင်းရှိကြောင်းသိရ၍ဆက်လက်ပြီးခင်မင်လေးစားခြင်းခံလိုသည့်မာနသဘောမျှသာဖြစ်သည်ဟုဆုံးဖြတ်နိုင်ပါသည်အက်စတိုရီယာဟိုတယ်ကျွန်ုပ်တို့သည်မက်လာတရက်နေ့ညတွင်လီနင်ဂရက်မြို့သို့ဆက်ရောက်ကြ၍အက်စတိုရီယာဟိုတယ်ကြီး၏ခန်းနာကြီးကျယ်ပုံဈေးနှုန်းကြီးမြင့်ပုံနေရာရဖို့ခဲယဉ်ပုံစသည်များကိုဖတ်ရဖူးသည့်ကျွန်ုပ်သည်လီနင်ဂရက်မြို့တွင်နမဲတူဟိုတယ်ကြီးအမည်ကိုကြားလိုက်ရသည်နှင့်တပြိုင်နက်စိတ်ဝင်စားစွာတတိပြုမိပါ၏ကျွန်ုပ်တဲခိုခဲ့သည်များသောဟိုတယ်များအနက်တွင်ဤဟိုတယ်သည်အခမ်းအနားဆုံးဖြစ်၏ဗဟုသုတအတော်ရှိသည့်သခင်ကျော်စိန်ကဤဟိုတယ်ကြီးမှာနယူးယောက်မြို့ရှိနမဲတူဟိုတယ်ကြီးနှင့်ပိုင်ရှင်တဦးလည်းဖြစ်ခဲ့ဘူးကြောင့်ဆိုဗီယက်ယူနီယံသည်ဆိုရှယ်လစ်နိုင်ငံဖြစ်လာသောအခါတွင်မှာအစိုးရကအမေရိကန်ပိုင်ရှင်ကြီးများ၏လက်မှဝယ်ယူလိုက်ခြင်းဖြစ်ကြောင်းပြောပြလေသည်ကျွန်ုပ်မှာခန်းလုံးပြည့်ကော့စောခင်းသည့်ဟိုတယ်ကြီးမြို့၌တဲခိုခဲရပူခြင်းနေပါသည့်အတွက်ကြောင့်ဤဟိုတယ်၏တာတာနာနာခန့်ညားသောအခင်းကြီးကိုတတိပြုမိခြင်းဖြစ်လေသည်အက်စတိုရီယာဟိုတယ်တွင်တဲခိုနေထိုင်ခဲ့ရပြီးနောက်ခန်းလုံးပြည့်ကော့စောမခင်းသည့်ဟိုတယ်များတွင်တဲခိုရသည့်အခါကြံ့နှင့်ဖနက်ထိတွေ့ရခြင်းအတွက်သွားကျင်းသည်ဟုထင်လာသည့်အသည့်စိတ်ကြီးဝင်လျက်ရှိလေပြီ။ကောင်းသောအရာကိုမြည်ကြည့်ရခြင်းသည်ကျွန်ုပ်ထင်သလောက်အကျိုးမများလားဟုစဉ်းစားမိပါသည်။အာနာသိမ့်သောတည်တွင်ကျွန်ုပ်တို့ကိုယ်စားလှယ်၃ယောက်နှင့်ရဲဘော်၂ယောက်ကျွန်ုပ်၏ညီနှင့်သာတို့သည်လီနင်ဂရက်မြို့သို့မက်လာတရက်နေ့ညတွင်စရောက်ကြ၍၂ရက်နေ့ညတွင်မြန်မာပြည်၌အစိုးရပြောင်းလဲဖြစ်ခြင်းအကြောင်းကိုကြားသိရလေသည်။ထို့ညာ၌လီနင်ဂရက်မြို့တွင်ပညာသင်လျက်ရှိသည့်မြန်မာကျောင်းသားတစ်ယောက်သည်ကျွန်ုပ်တို့ရောက်ရှိခြင်းကိုကြားသိရ၍နှုတ်ဆက်ရန်လာရောက်ရာတွင်ဤတင်းကိုပြောပြခြင်းဖြစ်လေသည်ကျွန်ုပ်တို့သည်ဤတင်းကိုကြားရသောအခါ၌အလွန်အံ့ဩမိကြသည်ဟုရေးလင်ကျွန်ုပ်တို့၏စိတ်ထဲ၌ရှိသောအချင်းအရာကိုစေပုံတပုံမျှဖော်ပြရာရောက်မည်မဟုတ်ပေကျွန်ုပ်တို့၏စိတ်ထဲ၌အံ့ဩခြင်းစိုးရိမ်ခြင်းပူပန်မိခြင်းတို့အပြင်ကျွန်ုပ်တို့အတွက်အိမ်သူအိမ်သားများကပူပန်ကြလိမ့်မည်ကျွန်ုပ်တို့မရှိသည့်အတွက်သူတို့အားငယ်ကြလိမ့်မည်ဒို့လို့တို့လို့တွေးတော်ကြလိမ့်မည်ဟုသောအရှင်းရများသည်ကျွန်ုပ်တို့၃ဦးလုံး၏စိတ်ထဲတွင်ဖြစ်ပေါ်လျက်ရှိသည်ဟုကျွန်ုပ်မှန်းဆနိုင်ပါသည်ရုရှားရဲဘော်များသည်ဤအဖြစ်ပြက်နှင့်ပတ်သက်၍ကျွန်ုပ်တို့၏ထင်မြင်ချက်ကိုတီးခေါက်စုံစမ်းကြလေရာကျွန်ုပ်ကဘာမှမပြောတတ်ကျွန်ုပ်၏အပေါ်၂ယောက်ကမူခမည်းတော်တည်သလောက်တက်ကျွန်တော်တို့ဘာမှပိုမသိတော့ကြောင်းထင်မြင်ချက်မပေးနိုင်ပါခမည်းတော်ကပင်ကျွန်တော်တို့ထက်ပိုပြီးသိကြလိမ့်မည်ထင်ပါသည်ဟုပြောပြ၏၎င်းတို့ပြောပုံလဲမစိုးလားဟုကျွန်ုပ်စဉ်းစားမိသည်ကျွန်ုပ်သည်အတော်အတန်လူများထက်စိတ်တက်တာအောင်စဉ်းစားတတ်သူတယောက်ဖြစ်သည်ဟုယုံကြည်ထားသည့်အတိုင်းရုတ်တရက်စိတ်အေးသောအောင်အကြံမရသေးစေကမူပူလောင်စေသောအတွေးခေါ်မျိုးကိုလက်မခံဘဲသူတို့အထယ်တွင်နှုတ်အစိတ်ဆုံးသောလူတယောက်ဖြစ်နေထိုင်နေခဲ့ပါသည်ကျွန်ုပ်မှာစကားနည်းသောလူတယောက်ဖြစ်သည်ဟုလူတိုင်းကပြောကြတော်လေဆိုဗီယက်ယူနီယံသို့ရောက်ကလေးကနားမျက်စိကိုဖွင့်ထားယုံသာမကဗစက်ကိုပါဖွင့်ထားပြီးပီယဝါစာဖြစ်အောင်ပြောဖို့ကြိုးစားခြင်းတိလိုသောအကြောင်းအရာများကိုစုံစမ်းမေးမြန်းခြင်းစသည်ဖြင့်မူတမျိုးပြောင်းလဲလျက်ရှိသည့်အတွက်ကြောင့်ကျွန်ုပ်၏အဖော်နှစ်ယောက်ကဒုစရာကြီးစကားနည်းတယ်ဆိုပြီးခုတော့တော်တော်ပြောသားပဲဟုအကဲခတ်ကြဟန်ရှိသည်ထို့ညနိုင်မူကျွန်ုပ်သည်ဒုံရင်းသို့ပြန်ဆိုင်သွားသည်ဟုဆိုလောက်အောင်နှုတ်ဆက်ခဲ့ပါသည်ပြမဆူဂယုနာထို့ညနိုင်ကျွန်ုပ်သည်ဆိုဗီယက်ယူနီယံသို့ရောက်ကလေးကအလေးအကျင့်ပြုလုပ်ထားသည့်အတိုင်းအိမ်သူအိမ်သားများဆွေမျိုးညာတိနှင့်နီးရင်သောမိတ်ဆွေများမှစ၍မျက်နာတိများတန်အောင်တဦးစီမေတ္တာပို့ပြီးနောက်အာနာသိမ့်သည်ဆိုသောတော်လန်ရေးကောင်စီအနက်မှာဓာတ်ပုံကိုကျွန်ုပ်မြင်ဘူး၍မှတ်မိသည့်ဗိုလ်ချုပ်နေဝင်ဗိုလ်မှူးချုပ်အောင်ကြီးအစရှိသောပုံကူများ၏မျက်နှာများကိုတော်၎င်း
ဥနုဤမျက်နာကို၎င်းထင်းထင်းကြီးပေါ်အောင်ဖော်ယူပြီးမြစ်တာပို့ပါသည်ကျွန်ုပ်သည်မိမိအားထောင်ထဲတွင်တိုက်ပိတ်လှောင်ထားဖို့သည်ဖာစာပလအစိုးရဖွဲ့ဤခေါင်းဆောင်ဖြစ်သောဥနုအတွက်တက်တက်ဆို၍မြစ်တာပို့ခြင်းမရှိခဲ့ဘူးတော့လေရုရှားပြည်သို့ရောက်ကလေးကမျက်နာကိုမြင်ဘူးသူတိုင်းအားမြစ်တာပို့သည့်အလေးအကျင့်ပြုလုပ်ထားသည့်အပြင်အပန်းခံနေရသည့်ဝင်ကြီးချုပ်တယောက်အနေဖြင့်ဂယုဏတက်တက်နှင့်အထူးတလဲမြစ်တာပို့မိပါသည်ကျွန်ုပ်သည်တွေးတောက်မဂဇင်းတွင်ဥနုအကြောင်းကိုဝေဖန်ခဲ့ပူးစင်ကသူ၏ညာဖျန်းချင်တတ်သောမြင်အကြောင်းကိုဖော်ပြခဲ့ပူးတော်လေအရှာတစ်ဖက်ရှိရိုးသား၍စိတ်ကောင်းနှလုံးကောင်းရှိပုံရခြင်းအကြောင်းကိုရေးသားဖော်ပြခဲ့ပူးပါသည်ယခုအခါ၌မူဥနုသည်ထောင်ထဲ၌တိုက်ပိတ်ခံရသဖြင့်တိုင်ကြားသည့်ကျွန်ုပ်၏ဂျင်းနန်းကိုဂယုမဆိုင်ခဲ့တော်လေသူ၌စေတနာကောင်းရှိပုံရခြင်းတခုတည်းကိုသာစိတ်ထဲတွင်အာယုံဖြူသည့်အတွက်ကြောင့်ဥနုကြုံတွေ့ရသည့်လောကရန်အတွက်ရိုးရိုးသားသားပင်ပြမဆူကယုနာထားနိုင်ခဲ့ပါသည်ကျွန်ုပ်စဉ်းစားပုံကျွန်ုပ်သည်ဘိုးချုပ်နေဝင်နှင့်ဘိုးမူးချုပ်အောင်ကြီးတို့၏မျက်နှာများကိုအာယုံပြုသောအခါများ၌လည်းထိုပုဂ္ဂိုလ်နှစ်ဦးသည်စိုးရုပ်သောအတွင်ဖြင့်ကျွန်ုပ်၏မျက်စိထဲတွင်မထင်မြင်လာပါဤအကြောင်းကိုဖော်ပြရခြင်းမှာစစ်တပ်အာဏာသိမ်းသည်ဟုကြားလိုက်ရသောအခါကျွန်ုပ်၏စိတ်ထဲ၌မကောင်းသောအရှင်းရာတစ်ခုအနေဖြင့်ဘွားကနေထင်မြင်လာတော့လေပုဂ္ဂိုလ်အနေဖြင့်စင်ကျင်လိုက်သည့်အခါမကောင်းသည့်တက္ကံရှိသည့်အထဲမှပင်ကောင်းသောအသွင်တရံပေါ်လာခြင်းကိုမြင်ရသောကြောင့်ဖြစ်ပါသည်မေတ္တာပို့ပြီးသည့်နောက်ကျွန်ုပ်သည်မြမပြည်၌အာနာသိင်းခြင်းနှင့်ပတ်သက်၍လေးလေးနက်နက်စင်ကျင်သုံးသပ်ပါသည်ကျွန်ုပ်၏စိတ်ထဲ၌ဘွားကနေပေါ်လာသည့်အရှင်းရာတစ်ခုမှာဖျားဟောဟုတ်မဟုတ်မပြောတတ်မိုးလေးမျိုးတရက်လေးမျိုးကျွက်လေးမျိုးဆိုသောအကြောင်းအရာပင်ဖြစ်၏အတိတ်ပင်မှာရွာတော့မဲ့ဟန်ပြင်ပြီးမရွာတော့မို့မရွာတော့မလို့နှင့်ရွာတော့မို့၃ရွာတော့မလို့နှင့်ရွာတော့မို့၄ရွာတော့မလို့နှင့်မရွာတော့မို့ဟု၍လေးမျိုးရှိလေရာတရက်နှင့်ကျွက်တို့မှာလေအလားတူအရှင်းရာကိုဖော်ပြသည့်ဥဒါဟယုတ်များပင်ဖြစ်လေသည်ဆက်လက်၍ဆင်ကျင်သည့်အခါအာနာသိမ့်อยู่သည့်ဘိုးချုပ်အစိုးရသည်မကောင်းမလို့လို့နဲ့ကောင်းသောအစိုးရလည်းဖြစ်နိုင်ခွင့်ရှိသည်ဟုသောအချက်တစ်ခုပေါ်ထွက်လာ၏ကျွန်ုပ်၏နိုင်ငံရေးအမြင်အရမှတိုင်းသူပြည်သားမှတပါဝါတိုင်းသူပြည်သား၏ကိုစားပြုသောအဖွဲ့မှတပါမိတိပုဂ္ဂိုလ်မိတိအတင်အပင်အဖွဲ့စည်းကဖြစ်စေအာဏာသိမ်းခြင်းသည်မကောင်းဟု၍နားလည်ထား၏တို့ရာတွင်စိုးရောင်နှင့်ကောင်းခြင်းကောင်းရောင်နှင့်ဆိုခြင်းစသောအထက်ပါစကားကလည်းရှိသေး၏ဤတွင်အကြံတစ်ခုဖြစ်ပေါ်လာသည်မှာဖစာပလအစိုးရသည်ပြည်သူ၏စန္ဒအယတက်လာ၍ရွေးကောက်ပွဲများတွင်မြစ်ပတ်မှုများတော့ရှိပုံရသည်တိုင်းသူပြည်သားတယောက်လင်းတိုက်တလုံးကာရစီနှင့်ဝင်ငွေလာစဉ်ချစ်ရရစေရမည်ဟုမှတ်လုံးပေးကဗန်းပြကောင်းတော်လေလက်တွေ့အားဖြင့်ဘာမှမကောင်းခဲ့ဟုစိတ်ထဲ၌ပေါ်လာသေးသည်မကောင်းပုံမကောင်းသည်များလေစိတ်ထဲ၌အသေးစိတ်ပေါ်လာသေးသည်ထို့နောက်စစ်အစိုးရဘက်သို့လှည့်ကြည့်လိုက်သည့်အခါရာထူးမတ်ပုံမရသည်ဗိုလ်ချုပ်နေဝင်အမှုရှိသည့်စစ်တပ်ကအောင်မြင်စွာစောင့်ရွက်ခဲ့ခြင်းကို၎င်းစဉ်းစားမိသည်ထို့အပြင်ရှေးခက်ကြကြနိုင်ငံရေးပါရဂူကြီးတယောက်ကဉာဏ်ပညာရှိသောအာဏာရှင်တယောက်အုပ်ချုပ်ခြင်းသည်အကောင်းဆုံးသောအုပ်ချုပ်ခြင်းဖြစ်သည်ဟုရေးခဲ့ဘူး၏ကျွန်ုပ်သည်ထိုပညာရှိကြီး၏စကားကိုအမျိုးမျိုးသောအကြောင်းတို့ကြောင့်အကျွင့်မဲ့မထောက်ခံနိုင်စေကမူအာဏာရှင်တယောက်ပင်ဖြစ်တော်လေဉာဏ်ပညာအမျှော်မြင်ရှိသူတယောက်ဖြစ်ခဲ့လင်ရှာတော့ရှာသည်တိုင်းပြည်ကိုကောင်းမွန်စွာအုပ်ချုပ်ရန်ဖြစ်နိုင်သည်ဆိုသောအချက်ကိုမူကျွန်ုပ်လက်ခံသည်ထို့သောငါမှာဉာဏ်ပညာအမျှော်မြင်ရှိသည်ဆိုပြီးတိုင်းပြည်ကိုအုပ်ချုပ်ခြင်းသည့်လူတိုင်းအားကျွန်ုပ်လက်ခံလို့သည်မဟုတ်ပါကျွန်ုပ်၏အဆုံးအပြတ်ထို့မှဆက်လက်၍မြန်မာပြည်ကိုစစ်တပ်ကအာဏာသိမ်းသည်ဆိုသောတရင်အကြောင်းကိုစင်ကြင်ရာတွင်ကျွန်ုပ်သည်ဗိုလ်ချုပ်နေဝင်နှင့်ဥနုတို့ကိုပုဂ္ဂိုလ်အနေအားဖြင့်နှိုင်းယှဉ်ချက်ထုတ်မိသည်ဗိုလ်ချုပ်နေဝင်အကြောင်းကိုကျွန်ုပ်ကြားသိရဘူးသမျှနှင့်ဥနုအကြောင်းကိုကျွန်ုပ်သိရသမျှမှာကျွန်ုပ်သည်ဤပုဂ္ဂိုလ်နှစ်ဦးတို့နှင့်ကိုယ်တိုင်သိကြွန်သည်မဟုတ်ပါအုပ်ချုပ်ရေးသမားတယောက်အနေဖြင့်ဗိုလ်ချုပ်နေဝင်ကိုပို၍ကြိုက်ပါသည်ကျွန်ုပ်အကဲခတ်မှားခြင်းလဲမှားပေမည်နောက်ဆုံး၌ကောင်းရောင်နှင့်စိုးနိုင်သည်စိုးရောင်နှင့်လဲကောင်းနိုင်သည်ဆိုသောစကားကိုထောက်ထားခြင်းအပြင်ဥနု၏အုပ်ချုပ်ရေးသည်မူအားဖြင့်ကောင်း၍ဗိုလ်ချုပ်အုပ်ချုပ်ရေးသည်မူအားဖြင့်မကောင်းစေကမူ
ပြောချုပ်ဤအုတ်ချုပ်ပုံကဦးနူဤအုတ်ချုပ်ပုံထက်တာကျင်လဲတာနိုင်သည်ဟုစဉ်းစားမိသည်မိတို့ပင်ဖြစ်စေဘိုးချုပ်အုတ်ချုပ်ရှင်သည်ဦးနူအစိုးရအုတ်ချုပ်ရှင်ထက်ဆိုးဆိုးရွားရွားဖြစ်မသွားနိုင်တိုင်းပြည်ကြီးဘယောက်ဘယက်ဖြစ်မသွားတန်ရာဟုဆုံးဖြတ်ချက်ရှာမှတ်လိုက်သည်ဖြစ်၍တိုင်းပြည်အတွက်ကျွန်ုပ်ဤစိုးရိမ်ပူပန်မိခြင်းများမှာတခါတည်းပျောက်ပြယ်လွင့်စင်သွားပြီးကောင
ရမညကစဉ်းစားဆင်ခြင်ပုံများကိုတခင်ကျော်စိန်အားပြောပြရာတခင်ကျော်စိန်ကကျွန်ုပ်၏အစုံအပြည့်ကိုနှစ်သက်သဘောကျလာသည်ဟုအာရပါရထောက်ခံယုံသာမကရုရှားရဲဘော်များအားလည်းပြောပြလေသည်ထို့နောက်ကျွန်ုပ်တို့သည်မြန်မာပြည်မှသတင်းများကိုဆက်လက်နားဆွင့်လျက်ရှိရာကြားရသမျှသောသတင်းများသည်လည်းကျွန်ုပ်၏အစုံအပြည့်ကိုတစ်နှစ်တစ်ရှာထောက်ခံလျက်ရှိကြောင်းတွေ့ရ၍စိတ်ကျေနပ်လာပါသည်ဤတွင်ကျွန်ုပ်သည်ဆိုဗီယက်ယူနီယံ၌ဆက်လက်လှည့်လည်ရခြင်းအလုပ်တွင်လုံးဝနောက်ဆံမတင်တော့ပဲကျွန်ုပ်သိလိုသောအရှင်းရာများကိုစိတ်အေးလက်အေးဖြင့်စုံစမ်းနိုင်ပါသည်ကျွန်ုပ်စုံစမ်းလျက်ရှိသောအရှင်းရာကအရှားမဟုတ်ဆရာကြီးဘာတန်ရက်ဆယ်၏မိခွန်းကိုဖြည့်ဆို့မိကြံသည့်ကျွန်ုပ်၏အဖြေသည်ဆိုဗီယက်ပြည်သူများ၏စိတ်နေသဘောထားနှင့်ကိုက်မကိုက်ညီမညီဟုသောအချက်ပင်ဖြစ်ပါသည်အပေါ်နှစ်ယောက်တို့လီနီဂရက်မြို့တွင်ကျွန်ုပ်၏မေတ္တာကိုတုံ့ပြန်ခြင်းနှင့်ပတ်သက်၍ကျေနပ်အားရလောက်စရာအောင်မြင်ခြင်းကိုတွေ့ရ၏ကျွန်ုပ်၏အောင်မြင်ပုံများကိုဖော်ပြရာတွင်ကျွန်ုပ်အတွက်အသားယူလိုသောကြောင့်မဟုတ်မေတ္တာစိတ်ဓာတ်၏အံ့ဩလောက်သောအကျိုးအာနိသင်ကိုစာဖတ်သူတို့သိရ၍ယုံကြည်ကြစေခြင်းကတင်ပြခြင်းဖြစ်ပါသည်ယင်းတို့ဖော်ပြရာတွင်ကိုယ်တွေ့ဆိုင်ပုတ်တက်ပြီးစိတ်ကူးရင်တဘောနှင့်ရှက်တွင်ရေးသားခြင်းများသာဖြစ်သည်ဟုဆွဆွဲ၍မဖြစ်နိုင်လောက်အောင်ကျွန်ုပ်၏အဖို့နှစ်ယောက်လည်းပါရှိပါသည်ကျွန်ုပ်သည်မေတ္တာစိတ်ဓာတ်စံသက်ရှင်အကြောင်းကိုအဖို့နှစ်ယောက်တို့အားထုတ်ဖော်ပြောပြခြင်းမပြုခဲ့တော့လေကျွန်ုပ်ရေးသားတင်ပြသည့်အဖြစ်အပျက်များမှာသူတို့နှစ်ယောက်၏မျက်စိအောက်တွင်ဖြစ်ပျက်ရှင်တို့သာများပါသည်အကယ်၍ကျွန်ုပ်သည်တစိုက်ကိုတအိတ်လုပ်ပြီးရှက်တွင်ရေးသားသည်ဟုထိုလူနှစ်ယောက်ကယူဆကြပါမူကျွန်ုပ်အားမညာတာပဲဖွင့်ချလိုကဖွင့်ချနိုင်ခွင့်ရှိကြပါသည်တို့ဆိုလေကျွန်ုပ်ကငင်းဆိုလိမ့်မည်မဟုတ်ပဲကို့ဟာကိုအထင်ကြီးပြီးအတွေးခေါ်ရီလျှော်ခဲ့ခြင်းဖြစ်လေတလို့ဟူ၍သာစဉ်းစားလိမ့်မည်ဖြစ်ပါသည်မြစ်တာမျက်လုံးဤတတိလီနင်ဂရက်မြို့အက်စတိုရီယာဟိုတယ်တွင်ညစာစားလျက်ရှိကြစဉ်တက္ကသိုလ်ကျောင်းသားမောင်တိုက်သည်သူနှင့်အတူပညာသင်လျက်ရှိသည်ရုရှားကျောင်းသူတယောက်ကိုဟိုတယ်သို့ခေါ်လာ၍ကျွန်ုပ်တို့စပွဲတွင်ထိုင်ကြ၏မောင်တိုက်သည်ရုရှားကျောင်းသူလေးအားကိုလာကျော်တို့လူစုနှင့်မိတ်ဆက်ပေးရာကျွန်ုပ်မှာစေးတံပိတ်လျက်ရှိသည်နှင့်သူတို့ကိုမောမကြည့်အားပဲစေးတံကိုပြင်ဆင်လျက်ရှိ၏ထို့အခါကိုလာကျော်ကဆရာကြီးမောင်တိုက်ကရုရှားကျောင်းသူလေးတယောက်ခေါ်လာတယ်နှုတ်ဆက်လိုက်ပါအောင်ဟုပြောတော်လေကျွန်ုပ်မှာကျွန်ုပ်၏စေးတံသည်ရုရှားကျောင်းသူထက်အရေးကြီးသည့်ဆိုသောသဘောနှင့်မော်၍မကြည့်ပဲစေးတံကိုသာငုံ၍ပြင်ဆင်လျက်ရှိ၏အလုတ်ပြီးသောအခါမှကျွန်ုပ်သည်မိန်းကလေးရှိရာသို့လှမ်းကြည့်လိုက်ရာထိုအခါတွင်မှမိန်းကလေးကိုဂရုမစိုက်သည့်အနေဖြင့်စေးတံကိုငုံ၍ပြင်ခဲ့မိခြင်းအတွက်အာနာသောစိတ်ဖြစ်ပေါ်လာ၏ဤတွင်ကျွန်ုပ်သည်အာနာသောအရှင်းရာကိုနှုတ်ဖြင့်မပြောပဲမျက်နှာသားဖြင့်ပြလျက်သူငယ်မ၏မျက်နှာကိုကျွန်ုပ်၏မေတ္တာမျက်လုံးများဖြင့်တစ်ချက်ကြည့်လိုက်၏ထို့နောက်သူနှင့်ကျွန်ုပ်မျက်လုံးချင်းဆိုင်မိတိုင်းဖြူစင်သောမေတ္တာမျက်လုံးဖြင့်ကျွန်ုပ်ကကြည်ရာသုံးချိန်မြဆိုင်မိကြသောအခါတွင်သူငယ်မသည်ကျွန်ုပ်ကိုကြည်ရာမှမောင်တိုက်အနာသူကခါတစုံတရာပြောလိုက်၏မောင်တိုက်သည်ကျွန်ုပ်ဘက်သို့လှည့်လျက်ဆရာကြီးခမညာမိန်းကလေးကဆရာကြီးကိုမြင်မြင်ချင်းအင်မတန်ရှိခင်လေးစားတဲ့စိတ်တွေဖြစ်ပေါ်လာတာမို့သူနဲ့တရှိလောက်တွဲကဖို့တောင်းမှန်ပါတဲ့ခမညာဆရာကြီးနဲ့တွဲကလိုက်ရလင်သူမှာအင်မတန်ဂုံချက်တရေတိုးသွားလိမ့်မယ်လို့ယူဆပါတဲ့ခမည်းဟုပြောလေသည်ကြံကြီးစီယာဂျုံရပုံကျွန်ုပ်တို့လှည့်လည်ခဲ့ကြသည်ဆိုဗီယက်ယူနီယံတစ်ခုလုံး၌ဟိုတယ်ကြီးများအတွင်စပွဲခန်းကြီးများတွင်တစ်ဖက်သောမျက်နှာ၌စင်မြင့်တစ်ခုရှိ၍၎င်းအပေါ်တွင်တယောဘာကြဘင်ဂျိုမေဒလင်းစသည့်ဒုတိယအပွဲတစ်ခုရှိဟိုတယ်ကြီးလင်ကြီးသလားတူရိယာအဖွဲ့လေကြီး၍အရှုံမှာ
15 ယောက် အထိ ပါဝင် လေသည် ဒုတိယ အပွဲ သည် တရှိ တရှိ တွင် တိမုတ် ကြ၍ တရှိ တရှိ တွင် အနားယူ လေ ရှိ ရာ ညစာ စား လျက် ရှိ သော ပရိသတ် သည် ဒုတိယ အပွဲ က တိမုတ် လိုက် သည့် အခါ တိုင်း ဇပွဲ မှ ထ လာ ကြ ပြီး အခန်းကြီး အလယ် ၌ ရှိ သည် ကွက်လက် တွင် သူ့ အတွဲ ကို အတွဲ ကာ ကြ၍ အတိ အမှုတ် ရက် ဆဲ သွား သော အခါ မှ ကို ဇပွဲ သို့ ပြန် ထိုင် က ဆက်လက် စား တောက် ကြ ပြန် လေ သည် ဤ သို့ ပြင် 12 နာရီ ထို း၍ ဟိုတယ် ပိတ်ချိန် တိုင် အောင် အချို့ က တရှိ တလေ နား တော် လေ အချို့ မှာ အနား မ ယူ ပဲ အတိ အမှုတ် စ တိုင်း လက် တွဲ၍ ထ လာ ကြ လေ သည် ကျောင်းသူ လေး က ကျွန်ုပ် အား တွဲ ကဖို့ တောင်း မှန် သည့် အခါ ငယ်စဉ် က တောင်ပြုံး ပွဲ သို့ ရောက် ၍ တငယ် ချင်း များ ကား ကြ သည် ကို မြင် တော် လေ တကြိမ် တစ်ခါ မြာ လက် ပင် မမြောက် ခဲ့ ဘူး သည့် ကျွန်ုပ် မှာ ကား ချင် ဖို့ ဝေ စွာ မျက်နှာ များ ထူပူ သွား ပါ သေး သည် ဤ အထဲ တွင် အချို့ က ဆက် ဆရာ မရှိ ပါ ဘူး ကတာ ကပါ ဆရာ ကြီး ဟု တိုက် တွန်း ကြ ပြန် ရာ တွင် ကျွန်ုပ် မှာ မျက်နှာ မထား တတ် အောင် ဖြစ် သွား ၏ အချို့ လူ များ သည် ပုတ် တပင် ပွဲ အတွက် တင်း တန်း တက် ပြီး ကား ကြ သည် ဟု ကြား ရ ဘူး တော် လေ ကျွန်ုပ် မှာ အဆို အတီး ဘက် တွင် အဖော် ကောင်း လင် လှုပ် ရှင် လှုပ် မည် မိမိ ကိုယ် ကို ဂလန် ဂလား ကြီး အဖြစ် နှင့် ကို ဟာ ကို ထင် မြင် ထား သူ တယောက် ဖြစ် တော် ကြ ရှေ ဟန် လက် ဟန် နှင့် လှုပ် ရ တော် အလုပ် မျိုး ကို အထူး ချောင်ကျဉ် သူ ဖြစ် သည် နှင့်တိုက်တွန်းခြင်းခံရသည့်အတွက်ပင်မျက်နှာပူလျက်ရှိပါတော့သည်နောက်ဆုံး၌ကျွန်ုပ်၏ညီကိုအစာထိုး၍ထဲ့ပေးလိုက်ခြင်းအပြင်ပြဿနာကိုဖြေရှင်းပေးလိုက်နိုင်ပါသည်ကျွန်ုပ်မကြာခဏစဉ်းစားမိသောအချက်တစ်ခုမှာကျွန်ုပ်ကိုမြင်လင်မြင်ခြင်းခင်မင်လေးစားခြင်းရှိသည်ဆိုခြင်းကထားပါတော့အသက် 80 ကျော်၍စံဖြူသွားကျိုးရှိနေသည့်အဖိုးကြီးအိုတယောက်နှင့်တွေ့၍ကပရစေဟုမိမပြိုလေးတယောက်ကခွင့်တောင်းခြင်းကနားမလည်နိုင်အောင်ရှိပါတော့သည်ကျွန်ုပ်တို့ဗိဓမာများအနက်တွင်အရွယ်ကောင်းသေးသည့်ကိုလကျော်နှင့်တခင်ကျော်စိန်တို့ကိုမမြင်မဲကျွန်ုပ်အားကွက်၍ရွေးချယ်ခြင်းဖြစ်သည့်အတွက်တာ၍အံ့ဩ၏မိမပြိုကလေးသာမကအမျိုးသမီးစာရေးဆရာမုတ်ဆိုးမတစ်ယောက်ကလည်းကျွန်ုပ်အားအလားတူခွင့်တောင်းခြင်းကိုကြုံခဲ့ရပါသေးသည်ပိုင်နိုင်သောအမှုအရာလီနင်ဂရက်မြို့၌ရှိစဉ်ကားချေတဲများပကြီးဆရာများကာတွန်းဆရာများအဆိုသမားများအစရှိသည့်အနုပညာတဲ့အမျိုးမျိုးတို့နေထိုင်ကြသည့်ရိတ်တာတစ်ခုစို့ကျွန်ုပ်တို့သုံးယောက်အားဖိတ်ကြားသည်ဖြင့်ညစာစားရန်တွားကြလေသည်ကျွန်ုပ်အားတွဲကားပရစေဟုခွင့်တောင်းသည်အမျိုးသမီးစာရေးဆရာသည်လည်းကျွန်ုပ်တို့နှင့်အတူပါလာ၍လမ်းတစ်လျှောက်လုံး၌ကျွန်ုပ်နှင့်ခွာတော့သည်မရှိဘဲအထူးဂရုစိုက်ပါပေသည်ထိုမိမ့်မှသည်စက္ကပ်ပွဲသို့ကျွန်ုပ်နှင့်အတူတွားဘူးစဉ်ကစာပေအကြောင်းဆွေးနွေးကြရာတွင်ကျွန်ုပ်သည်ဒေါ်စတိုင်အေနာခရနီနာဝိတ္ထုကြီးကိုမြန်မာလိုပြန်ဆိုဘူးသည်ဟုသိရကလေးကကျွန်ုပ်မှာသူ၏မျက်စိတွင်ဟီရိုကြီးတစ်ယောက်ဖြစ်လာပုံရသည်ညစာစားရန်တွားကြသောထိုည၌ကျွန်ုပ်တို့သည်ရိတ်တာတွင်သို့မော်တော်ကားဖြင့်ဝင်ရန်မဖြစ်နိုင်သဖြင့်ကားကိုရပ်ထားခဲ့ပြီးတစ်ဖက်လုံးကရှင်းရှင်းခြောက်ကြရ၏ခြောက်ရသောလမ်းမှာစီနင်းမှဖြစ်သည့်ရေခဲတုံးကြီးငယ်တို့ဖြင့်ထူထပ်စွာဖုံးလွှမ်းလျက်ရှိသည့်ဖြစ်သောကြောင့်တတိကြီးစွာနှင့်ခဲခဲရင်ရင်လျှောက်ကြရ၏။စာရေးဆရာမသည်ကျွန်ုပ်အားရုရှားရဲဘော်များကအခုအညီပေးခြင်းကိုပင်မခံယူစေလိုသည့်လက္ခဏာနှင့်ကျွန်ုပ်အားသူတယောက်ထဲတွဲခေါ်သွား၏။အသက်50ခန့်ရှိပြီဖြစ်တော်လေထိုမိန်းမသည်အတော်ဖြက်လက်တန်ဆွမ်းပုံရ၏။ကျွန်ုပ်၏မပေါ်လာသောကိုယ်ကာယ140လျှောက်ပေါင်ရှိသည့်ခက်ကြစ်ကြစ်ဖတ်ပြီးပိုင်နိုင်စွာတွဲခေါ်သွား၏ကျွန်ုပ်၏အဖော်များနှင့်ရုရှားရဲဘော်များသည်နောက်မှလိုက်ပါလာကြ၏စာရေးဆရာမ၏ကင်တွဲပုံပိုင်နိုင်ခြင်းကိုထောက်ရှင်းအားဖြင့်ကျွန်ုပ်အားနှစ်ကြိမ်မြတာတွေ့ဘူးသည်နိုင်ငံသားတယောက်ဟု၍သဘောထားဟန်မရှိနှစ်ရှည်စွာတိကျွမ်းခဲ့ပြီးယင်းနီသောမိတ်ဆွေတယောက်ကဲ့သို့၎င်းအကူကြီးတယောက်ဦးလေးတယောက်ကဲ့သို့၎င်းသဘောထားဟန်ရှိလေသည်ရုရှားရဲဘော်တယောက်သည်မိမ၏အလေအလတ်များရှိသောခွန်အားနှင့်ကျွန်ုပ်၏မပေါ်လာသောကိုယ်ကာယကိုမြင်သည်ဖြင့်စိုးရိမ်သည့်လက္ခဏာနှင့်အကူအညီပေးမည်ပြုသောအခါများတွင်ထိုမိမသည်မဆိုင်သူမကင်ကြနှင့်ဆိုသည့်အမူအရာမျိုးဖြင့်ကျွန်ုပ်အားတွဲခေါ်သွားခြင်းများကိုကြုံရပူလေသည်ပင်စင်စားပညာသည်များပညာသည်များ၏ရိတ်တာတို့တက်မိကြသောအခါပထမ၌ခက်လျှောက်လျှောက်ရှိနေသည်ဟုကျွန်ုပ်ထင်မိတော်လေဟိုအခန်းဒီအခန်းများမှာတယောက်ချင်းဖြစ်စေနှစ်ယောက်တည်းဖြစ်စေထွက်လာကြပြီးဇပွဲကြီးတစ်ခုတွင်ထိုင်မိကြသည့်အခါအ
အတော်ရှင်ပြစီကားခြင်းကိုတွေ့ရပေသည်။ဤနေရာ၌၎င်းရိတ်တာအကြောင်းကိုဖော်ပြရပေအောင်မည်။အလွန်ကျယ်ဝန်းသောဝိညာဉ်တစ်ခုအတွင်၌အဆောက်အအုံအတော်များများရှိလျာကျွန်တော်တို့သည်အဆောက်အအုံတစ်ခုပေါ်သို့ရောက်နေကြခြင်းဖြစ်၏။အဆောက်အအုံများမှာဖော်ပြခဲ့သည့်အရွယ်ကြီးရင်သောပညာသည်အမျိုးမျိုးတို့အတွက်အစိုးရကစားလုပ်ပေးထားခြင်းဖြစ်၍စားလောက်တောက်လောက်အောင်လေလာကပေးထားသည်ဟုသိရလေသည်။ ဦးရီတုံးဆက်ခမ်းများရှိသည်ပညာသည်များကိုကျွန်ုပ်ကြည်လိုက်သည့်အခါအားလုံးလိုလိုပင်အသက်60ကျော်ကန့်ရှိပုံရ၍ကျေနပ်ရွှင်ပြသည့်မျက်နှာသားများရှိကြသည်ထို့သူတို့၌တာသမီများရှိကြတော်လေလူငယ်များမှာထိုရိပ်တာတွင်နေထိုင်ခွင့်မရှိအရွယ်လွန်၍အနားယူရသည့်အဖိုးကြီးအမေကြီးများအတွက်တတ်တတ်ဖြစ်သည်ဟုသိရလေသည်ဘဲလီကောင်းဆောင်ပါကြီးစပွဲရှိကြီးတစ်ခုဤထိန်၌အသက်အတော်ကြီးတော်လေ အသက်အတော်ကြီးတော်လေအိုသည်ဟုမဆိုနိုင်ပေအလွန်ကြည့်၍ကောင်းသေးသည့်မိမကြီးတယောက်ရှိလေရာကျွန်ုပ်ကိုတွေ့၍ခေါ်လာခဲ့သည့်စာရေးဆရာမသည်မိမကြီးထံသို့ခေါ်သွားပြီးကျွန်ုပ်နှင့်မိတ်ဆက်ပေးလေသည်မိမကြီးကအရွယ်ကောင်းစဉ်အခါကဘဲလီအကကောင်းဆောင်ကားချီတယ်မကြီးတယောက်ဖြစ်သည်ဆိုရာ၎င်း၏မျက်နှာနှင့်ကိုယ်လုံးကိုယ်ပေါက်တို့ကိုကြည့်ရခြင်းအပြင်ငယ်စဉ်ကအလွန်လျှော်ပြီးအဆက်
Jenau a, tu ne adu, sebuah tayduin thay seji pin, gombiu simiao bajang biopilin, saya siama ale, jenau I lewai panai thay seji, tu piwe, jenau ma sebuah taynai, laya baduin beli kawasan maji, lewai baduin saya siama mosu marui alenai thaya badi, kawasan maji le mosu mabin pidihu nauduin tiadi, saya siama ga, jenau ma Ena Krenina Wetugo Bada Piantu Deo Pitihu Preta A Piopia Laiwe Turo Di Jeno Opo Nai Yekin Ega Sengwen Zajin Sipon Yadi Amu Uyago Nini Miao Lai Takedo Nasa Doye Popia Laja Ledi Atu Ale Piujin Kanyadi Nyaza Sawe Jeno Di Sabwe Sheji I Taidwe Bele Gaosan Kaji De Majine Sa Yi Siya Maro I Ajarin Tainga Saga Laso Jaliya Si I Rasha Pido Yaukarega, Jenodi, Moscow Miu, Borai Sayongji Nai Daje, Leningram Miu Nai Daje, Alun Name Jilado, Bele Sabwego, Jiyabu Vipiwe, Bele Sabwe Nai Lagao, Kapya Dumya Nai Lagao, Sewen Zaliya Shia, Bele Gaosan, Weima Diyao Ne, Nini Gaga Tanwe, Saga Pyoyado Akare, Pinsen Anjengza Diyao, Pise Gamu, Machong Buang, Sewen Zaliya Shii, Jenodi, Sewen Zabo Ma, Anye Minami, Sengsen Apo Nai, Sengwen Zabong Miu Ni, Kasengsen Duye, Nasa Lao Kelon Jin Mia Lao Ta, Shana Jin Si Le Di, Jinao Du Saga Pio Liya Si Zin, Beli Gaosan Yi, Nyana Di, Nupio Tata, Nupio La Di Tien Ya Yue, Lagao Yi Yau Sen Ma Le, Sho Di Ta, Sho La Di Tien Mi Yi, Yi Duin, Jinao Di, Tu Ma Yi Atta Go, Di Jin Do San Da, Yin Pia La Yi, Nyana Piu, Lupio Di, Mai Ma Tiao Yi Atta Go, Mei Yu Tong Zan Ma Chi Hu Yue, Jinao Di Ta Yi, Do So Lin, Mito Yuya Ba Mi Ni, Jeno Ma, Mima Mima Mya Ni Bi, Tamin Zabwe Mya Nai, Tau Do Zia, Saga Pio Le Shidu Diya, Maho Ba Be Liya, Anau Daindu Niyao Yi, Ale Duin Thay Nga, Saga Pio Ya Jendi, Alon Khayin Le Mi Hu, Thin Ma Pue Shi Yi, Do Ya Rui, Thin Dala Maho Be, Lue Ku Shomo Jin Shidi Gu, Do Ya Yi, Ito Pia Jin Ma, Turu Ga, Jeno A, Atu E De Diya On Di Pi, Gong Pio Liya, Shija Jin Jao, Ata Bi, Shodo Shanda Mephit Di Di Jiao, Jeno Yi Mita Saida Aswan Jiao, Mimi Koko Saisha Yongji Liya Shido Jiao, Da Jiao, Pitan Ya Di, Asha Da Jiao Ma Le, Jeno Di, Tau Tu Zaya Pio Ni Miu Nai, Kodan Achim Shido Le, Ingele Witu Bao, Miao Miya Swa, Pata Bu Da Pi, Saite Ga, Na Le Ni Han, Du Le Di, Apian Ahlan, Miao Jia Jin, Ata Duin, Po Pia Khe Di Atai, Jeno Di, Bele Gaosan Yi Ata Go, Di Lo Do Le, Daya Mami Be, Jeno, Kamiya Jiya La, Tei Shou Le Bia, Aku Rang Dalao Shou Ni, Horo Nga Miya Su, Rasha Lubio Re, Kamiya Atwa, Bene Yao, Takhe Pokhe Jare Masu Nai Bu, Kamiya Yao Jagaro, Hiro Po Le Bia No, Mei Ma Ji Di, Nitei Do, Nyana Tha Ni, Jeno A Ji Yue, Biong Bia Di, Bele Gao Sa, Singa Jama Ata Gu, Balao Si Ne Bi Tindale, Lewe Ba Dien Thay Do, Sae Siya Ma Di, Jeno A,
မျက်နှာသားတစ်မျိုးနဲ့လမ်းကြည့်ရဆိုလိုသောအတိတ်ပဲကိုကျွန်ုပ်ရေးမိပါသည်ကျွန်တော်ကခမည်းအသက်ဟာ60ဘတ်နီးမလား50ဘတ်နီးမလားကိုစုံဖြတ်မရနိုင်အောင်ဖြစ်နေပါလေခမည်းမိမကြီးသည်ကျွန်ုပ်အားအလွန်သဘောကျသည့်မျက်နှာသားမျိုးနဲ့ကြည့်၍ပြုံးလေရာစာရေးဆရာမကလည်းကျွန်ုပ်၏လက်ကိုဇပွဲကုံအောက်တွင်လူမမြင်အောင်ကန်၍ဖြစ်ညက်လေသည်အရှားလူများမှမူကိုအတွဲနှင့်ကိုစကားလက်ဆုံးကြံလျက်ရှိလေသည်ဘယ်လီကောင်းဆောင်တကယ်လားရှင်ကျွန်တော်ကလူကဲခတ်တဲ့နေရာမှာနံပါတ်1မှာခမညာအတက်တို့ဘာလို့ဆိုဆရာဝန်ထက်မှန်အောင်မှန်တဲ့လူတယောက်ပဲဘယ်လီကောင်းဆောင်ဒီတခါတော့ရှင်မှားပြီကျွန်ုပ်မမှားပါဘူးလောင်းတော်လောင်းဝင်သေးရဲ့ဘယ်လီကောင်းဆောင်စိုက်ထားတော့တွားများပေါအောင်ရေမောပြီကျမအသက်69နှစ်ရှိပြီရှင်ဒီအထဲမှာကျမအကြီးဆုံးပဲရှင်းတဲ့တောင်ကြည့်မယ်ထင်နေဤဒီမှာကျွန်ုပ်အားတုံ့ပြန်၍အရှိဆက်ရှင်ဖြစ်သည်ဟုနားလဲပါသည်ကျွန်ုပ်၏အသက်မှာ83နှစ်ရှိပြီဖြစ်၍သူ့ထက်4နှစ်ကြီးပါသည်ဤဒီကိုသူတိတော်လဲအသွားရှိလင်အပြန်ရှိရမည်ဆိုသည့်အတိုင်းအပေးအယူလုပ်လိုက်ရှင်ဖြစ်ပါလိမ့်မည်တို့ရတွင်တတဝါသည်အမြောက်ကြိုက်တတ်သောတဘာဝရှိသူ့ထက်ကျွန်ုပ်ကငယ်သည်ထင်ကြောင်းပြောလိုက်ရတွင်ကျွန်ုပ်ဤစိတ်ထဲ၌နက်ခနိုင်တွေပါတွေနဲ့ဘိုးလိုဝတ်ထားလို့များနုနေလေရောတလားဟုတွေးမိပါသည်ဒုတိယအကြိမ်စကားပြောခြင်းကျွန်ုပ်ဤအသက်ကိုသူကလျှော့၍အထင်ပေးသောအခါကျွန်ုပ်သည်မိမကြီးအားအခဲခတ်ကောင်းတယောက်အနေဖြင့်အသားယူစေခြင်းကသူ၏အမားကိုမပြင်းမဲထားလိုက်၏သူကအတိအလင်းနေခြင်းမရှိသဖြင့်ကျွန်ုပ်ကလည်းပြုံး၍နေလိုက်သည်မိမိကိုယ်ကိုစစ်ဆေးကြည့်သည့်အခါအသက်ငယ်သည်နုတီဟုအထင်ခံရခြင်းသည်လေထိုပြိတ္တတွင်အယတာတမျိုးရှိတယောင်ဖြစ်နေပါသည်အသက်ငယ်သည်ဟုဘယ်အခါမှအထင်မခံခြင်းခဲ့သည့်ကျွန်ုပ်သည်အဖိုးကြီးအမေကြီးများကြီးစုယုံလျက်ရှိသောထိုပြိတ္တအနက်တွင်ငယ်သည်နုတီဟုအထင်ခံရခြင်းကိုသဘောကျလျက်ရှိရုပ်ရည်လျှော်သည့်ဘယ်လီကောင်းဆောင်မုတ်ဆိုးမကြီးတယောက်ပါဝင်သောကြောင့်ပေလောမပြောတတ်ပေညစာစားရင်သူတို့ထုံးစံအတိုင်းတုတ်လောက်ကြလေရာတခင်ကျော်စိန်ကကျွန်ုပ်အားစကားပြောဖို့တိုက်တွန်းသည်နှင့်ဆိုဗီယက်ယူနီယံတွင်ဒုတိယအကြိမ်စကားပြောရပြန်ပေပြီကျွန်ုပ်ကအင်္ဂလိပ်လိုပြောခြင်းကိုအနည်းရှိစာရေးဆရာမကရုရှားလိုဘာသာပြန်၍ပြောလေသည်ကျွန်ုပ်ကအနုပညာသည်ဆိုလျှင်ကျွန်ုပ်နှင့်ဘဝတူချီဖြစ်သည်ဟုမှတ်ယူတတ်သူတယောက်ဖြစ်၍အနုပညာသည်များအထူးသဖြင့်ကျွန်ုပ်နှင့်တတ်သူရွယ်သူဖြစ်ကြသည်အဖိုးအိုအမေအိုများသည်ရိတ်တာတစ်ခုလေ၌စုပေါင်းကတင့်မြတ်ရှိခင်စွာအတူတကွနေထိုင်ကြလျက်စားနေဝေးအတွက်မပူရပဲမိမိတို့အစိုးရကအလုံးစုံတာဝန်ယူသည်ဆိုခြင်းကိုကြားသိရသည့်အခါထိုကဲ့သို့တာဝန်ယူနိုင်သည့်အုပ်ချုပ်ရေးဤစနစ်ကိုတဆင့်တိုး၍သဘောကျလာကြောင်းကျွန်ုပ်မှာတိုးတက်သောအယူအဆရှိသည့်စာရေးဆရာတယောက်မျှသာဖြစ်၍ကွန်မြူနီတယောက်မဟုတ်ပါကြောင်းတို့ရတွင်ဤရိတ်တာတို့ရောက်၍ကျွန်ုပ်နှင့်ဘဝတူများ၏အနေအထိုင်ကိုမျက်မြင်ကိုယ်တွေ့ကြုံရသည့်ယခုအချိန်၌မူကားကျွန်ုပ်အားလေဤကဲ့သို့သောအခွင့်အရေးမျိုးပေးနိုင်သည့်အုပ်ချုပ်ရေးစနစ်မျိုးသည်ကျွန်ုပ်တို့တိုင်းပြည်၌လည်းပေါ်ပေါက်ပါစေဟုဆုတောင်းမိကြောင်းဤရိတ်တာ၌ရှိကြသည့်ပညာသည်များသည်ကျွန်ုပ်ထက်မကြီးကြတော့လေအငိမ့်စားနိုင်ကြပြီဖြစ်ရာမိတ်ဆွေများထက်အသက်မငယ်သည့်ကျွန်ုပ်မှာကလောင်ကိုကင်နိုင်မှထမင်းစားရသည့်အဖြစ်၌ရှိနေသဖြင့်သူတို့၏အဖြစ်ကိုတရေယုံမိပါကြောင်ရှင်မွန်းလိုသောအချက်တစ်ခုရှိသေးသည်မှလေအစိုးရကပင်စင်ပေးထား၍အငိမ့်စားရကြသည့်အတွက်အစိုးရအားရှင်မွန်းယုံသာမကဤကဲ့သို့အငိမ့်စားရကြသည့်အခြေအနေတွင်အရှင်းရှင်းဆက်ဆံကြပုံကိုကြည့်ရခြင်းအပြင်တဦးနှင့်တဦးအလွန်တင့်မြတ်၍ရှိခင်ကျင်နာပုံရသည့်အရှင်းအရာကိုတွေ့ရသဖြင့်ဤရိတ်တာသူရိတ်တာသာအပေါင်းတို့အားလေရှိကျွေးမဆုံးအောင်ရှိပါကြောင်ပြောပြ၍ဤနည်းအတိုင်းတင့်မြတ်ငြိမ်းချမ်းစွာဖြင့်အသက်ထက်ဆုံးနေနိုင်ကြပါစေသတည်းဟုဆိုကတုတ်လှုပ်လိုက်ရာဤပြိတ္တသည်ယဉ်ကျေးသောလူစုဖြစ်၍အာမေးနီးယားပြည်မှယွာသားများကဲ့သို့စုညံစွာဩဘာပေးခြင်းမရှိတော့လေကျင်းနှက်နှစ်သိမ့်သောအရှင်အရာကိုအရှာနီးအားဖြင့်ပေါ်ပြကြလေသည်ကျွန်ုပ်အနည်း၌ထိုင်သောဘဲလေးကောင်းဆောင်မိမကြီးကကျွန်ုပ်သည်သူတို့၏အနေအထိုင်ကိုသဘောကျ၍သူတို့နှင့်အတူနေထိုင်လိုသောစန္ဒရှိခဲ့ပါမူကျွန်ုပ်အားလေဤရိတ်တာ၌နေထိုင်နိုင်ရန်သူတို့၏အစိုးရအားရှင်းကက်က
Taukan Pioso Beva Mihu Biolia Luji Tiaugale Taukan Pioso Lady Genodi Turoi Sirenago Lakanya Pinaidole Ekedo Pekojin Kanya Dima Genoi Mita Sedago Topianjin Pitti Hu Yusadi Elia Mita Diai Ami Mutua Wamiao Lavadi Genoi Saga Asonai Preta di Geno Oponai Toyue Sewen Zamu Shila Digo Mia Tapi Gena Lavadi Nian Shuen Laji Tuna, Asha Lumiale, Tos Lojadia, Geno Shinai, Tetado, Wine Glasma, Gonu Niba, Gene Kelebi, Idwe, Belly Gonsang Giga, Legaui Taulasa, Wine Glass Tema, Wine Django, Genoi Quatedo, Netega. If you don't mind, Shimmyum Hola Hu, Violia, Genoca, Mayune Epi, Aji Eje, Gombu Kayajin Tokulugo, Mayubare Hu, Pioe, Mosha Lai Badi, Genoca. Menapu Mima Miani Masodavi, Mima Amut Mimia Nebe, Zabwedwin, about the Al, Pioda Dudia, Mahopa Belia, Topito Yakama, Bessiga Nyanwe Dobi, Imi Allah, Ashwinia, Shiali, the Nihu, and Omiba Devi, Genoi Laweba Night Tindo, Sai Siamagamu, Genoi Piolo Miago, Tauka Ayati Lakanani, Uganda Sassane, the Biombio, Shine Lady, Wangalinle Gowe, Sagale, Pietwa Dwe, Mimaji Diaudi, Zauji Ogo, Yulai, Ede Madan Yegebo, Taiton Lady, Soviet Union do Yagrega, Ede Madan Yea di Aka, Ede Diaga Yebi, Jando Ede Miaga, Lamma Yeto Jadi, Tosan Shi, Genodi, Madan Yedo Akamianai, Shuan Longoli de Londoli, Nyabi, Yele Shidi, the King Josendi, To Oye Dago, the Bo Jadi Lakanani, Madan Yebo, Lodi Akarai, Genoa, Taiton Le Shi, Genoga, Nindo Akamia Naida, Tru, Diao Yili Shi, Tonya Night Genoma, Alonjina, Nitalia Shidi Piwe, Madame Yibo Menime, Dawin Yu Yike Badi, Barigo Yige Dihu, Geno Mamido, Doyari, Dindaba Nai, Bawadu, Lu Ojimia, Ashinshin, Yin Niswa, Sagala Son Jakaya di Edwa, Be Akama, Mamibia Nandi, Amad Dadaku and Epi, Genoi, Nalong Nadrin, the Say Yan Nate. Yula Kayadi, Achanguda, Geno Mamiwe, Geno Domina Miagole, Yakutai, Geno Yesi Edwin, Timmy Shibadi, Isabuenai, Ludi Yawlin, Nalon Tolomia Taunai, Wan Yet Nabalingo, Luna Seca, Taujajin Piwe, Yetaja, Geno Ushun di Hu, Mayusa Seloba, Bondu Sue Kayaji, Ede Madan Yebi Dine de Biana, Luji Diaga, Geno Eat Tango, Bondu Yeswebi Azehu, Dansolea, Alonga tapo duja lady, Tolu Jima, Nesenga, Bondu Yeswati, Siajitia Pitti Soya, Genodi, Tune Adu, a cantacanto light wave, Tupedo Nea Night Tanga, Aswe Kangevadi, Siajiti, Genoa, Ani Etane Padawe, Yubian Beijin Mashi, Geno Chidalo, Tanyai, Geno Gale, Goha Ani Etate, Minagoda, Gayubuliashi, Genodi, Depo Yashinle, Kambuye, Bondu Swajinle, Kambuadi, Midi Akagama, Ida Jane Gedu, Yenantani Badawi, Gayu Masake Bujingo, Wikamadi, Gayu Sashin Achanga, Genodi, Soviet Union do Yagrega, Mita say, Pomyalia Shijingo, Pobia Kebi, Pia, Genoi, Yenatadile, Tose de Aya, Pobialia Shidihu, Timilia Shi, Dopiwe, Geno Tindi Adai, Home Hogo, Iluji Layari, Tinshale Mihu, Yonji, Idwe, Genodi, Bonswe Kalia Shizin, Midi Ayomuma Away Makame, Lutta Wamia Aponai, Mita Sait the Kurepi, the Bawacha on Nemihu, Songkiaka, Tu Otai, Tangevadi, Naiwa Kanjado Aka, Pibi Hu, Lujiga Piola de Pi, Sawakama Predadi, Supyonga, Wenajai, Genodi, Asha Lumiani Adu, Genoi Bongo, Chilayari, the end or Genesin Pietuai, Kula Joga, Yellowne Minatago, the boy Jalebia. The Gago, Doda Genshinbi, Alun Yanet, Minata Pitihu, Pioi. Genoma, Golanjoe, Segalon, Yushe Bongo, Jayavi, Piti Pimidi. A Bejang Sodo. Geno, Manuetadi, a day bedai. Tuga, Segalon, Tavi, Pila de Gedo, Pinne Dojang Bedi. Idi. Genoti, Bongo Gauye, Sisi Gilaya. Geno, the boy Jabongo, Sapwega, Popia Taiba Dedi. The boy, Jalai Bonga. And now, Dai, Danae de Kunai.
Lulin Piu Teyaudi, Chilendo Yeganda Kutin, Ye Shulia Shizi, Mimi Ayego, Mianaitine, Lapado, Tu Yo Singo, Tu Shichaibi, Suela Tamalatapi, Ashado Miglimiago, Shichaya, Matanai Nobe, Tugo Duda, Suela Tamalia Shido di Soi, Chenodi, Tosiaji, Ye Suedo Pongo, Mianayado Akanai, Tabo Chalai Poma, Tolungai, Tabo Chajine, Nanshin, Laubadi, Doyari, Shana Jataku, Shidi Maga, Tolungeri, Mimi Yo Singo, Tana Yaga Sepi, Nitashin, Pia, Cheno Muga, Yaga Sele, Mapa, Nargo Koti, Mana Le Maho, Cheno Sete Nai, Achantaku, Pipola di Maga, Mimiabe, A Yo Sodo, Ludia Pisegamu, Minata Lati Huye, Pianidi, Yo Shojinga, Tasha, Minata Lajinga, Tasha, Piti, Mimiabe, Yo Sho Segamu, Minata Sogeli, Chimagamwe, Pianidi, A Yo Sojindi, A Dekai, Simanjet Pietoja, Pupinia, Matanai Dole, Minata Lajinga, Piso Bani, Pupiemu, Nename a Twinai Shidi Pietoja, Midu Maso, A Lo Shibaga, Josali, Pianidi, Lajendo Lumiadi, Iishinago, Nale Jabaga, Josa Tailadi, Sadapien, Segumia, Pipo Lavadi, Ludo Midi, Mimido Josado, A Loda Kunai, Almiedi Aka, Wamiao Jasame, Pilia, Gondo A Loda Kunai, Josari Almien Chemuga, A Timati, Wamiao Ladi, Genoma, Mita Seta, Mimujin A Lodri, Almiemu, Tencha Ladi Hu, Tabo Jadine, Tonyadi, Geno Opoya Nai, A Chinaso, Wandazondo, Nyatanya Andepi, Matan, Tenlayavadi, Yonchi Jabu, Kaye Milo, Pyoda, Geno Atema, Dainty, Baushendi, Geno A, Tomyata Bobi, Wanda Se Nai Lemi, Matema, Naya Dando, Bonduga, Geno Y Bondugo, Wainwon, Shichu Jabina, Siaji Di, Geno A, Lagao Y Akando Kodwai, Turo Y Ane Tango, Geno A, Yadai, Akama, Hotegan, Takukedo Shiwe, Yeshogan, Sati Luato Asayomia, Apie Eso, Shiledi, Turo Sani Monango, Giadima, Ata Shausejo, Yuedu Jim Piti, Diaku Diao, Alun Jinabo Yawe, Sei Nyanjan, Shijahan Tui, Turo Sani Monandi, Geno Aponai, Alun Sewin Zabon Yawe, Kemendo Amuyamiale, Pobia Jadi, Seaji Di, Geno Yanatago, Saku Bodwin, Tensha Polyang, Yeda Pobia Yanai, Geno Y Mita Seda Jangule, Yemi Bon Yai, Tojangle, Geno A, Lezajin, Pihan Shidi, Tona, Asho Pienya de Miadi, Turo Y Akamiago, Geno To A, Pialo de Ya, Atu de Pien, Atta Shase Ganshi, Mimaji de Yaudi, Lagang Y, Taye Lapaswa, Piesen Tadi, Akangalego, Geno A, Wanta Aya, Piata Lady, Miti Akandrema, Shapyo Yan, Mibo Mashi, Lagano Alondi, Aditi Yashito, Pinsen Lagama, Ashoja Tebi, Bo Mibo Campion, Shapyo Sadao Jai, Apien Pian Dramamu, Mibo Naishidi, Zayo Alonuma, Akame Lamamia, Pe Luja Lady, Quequa Ninai, Bondu Yisiadiga, Geno Y Bongo, Asho Yebi, Geno Tando, Polai Bamihu, Gadi Pulai Bedi, Geno Tabo Jalai Bongo, Pobia Yali, Kurai, Jewa Dutia, Ohopa Belia, Topongu, Naya Biwaya, Atin Shibadi. Sao Nandoji, Mala Toyan Nai, Geno Dodi, Linin Gram Yunai, Sao Uru Nando, Kodi, Piara Jido, Dwaya Jishu Jai, Geno Di, Babuni, Baji Pinyaro Dwin, Lila Pujimashi, Tulu Nalu, Ayata Tia Oni Pinda, Ayata Kanda Dutia, Pietole, Baji Gamiane, Chao Pien Tutadi, Ayo Miai, Lapa Chingomu, Mashimome, Mene Nao, Shigebadi, Lapa Yunda, Makadi, Piarai Ji, Jije Kanaje Male, Mimia Lao, Tong Tai Di, Ayata Diaopin, Pise Gamu, Ma Obe, Mene Nao, Shibadi, Akanyi de Kanwe, Namejo Baji Sia Jimia, Yiswe Tadi, Baji Gabao, Nase Tose Ka, Shijabia, To Akamu, Tonya Shidihu, Digayadi, Genoma, Bajim Yasi, Machidole,
Bahu tu dah situ dia opiati aliaswa. Baji gadu kui lapa jene, tabawa caca nugu. Atese masih monta segamu. Asyoto yasuin kamya amu. Baji siay amigo jabu yui. Yasuin pibya kule paputi pitoja. Tama ayat caca tulen. Cenauka pobi ayat akadati temadi. Donele baji kamya ceswe tadi. Akamau tonya miago. Sesong on lajian. Mata nai di ni, akamau tungse kamyak laji binau, lamyau bi dani yarin thai ni yekewa di. Jenau I apun niau ni, yeu niau dua muka, lamyak mengkli ni adu, selak suza jadi. Tanai kan jawi turu piala do akah, penele nau cikhe jabi lahu jenau kamyia, akamau tungya si dihu lamyak mengkli ga piati dua ma, jenau tiadi, jenau I kaman cima. Baji kami aku, atau ada nasau, ayat akan lalu dia pipaga. Tenilin, tungkan, kawan dia nongpi, ya pawan dia cuci dia, lomlom lemi, matema, jenama, ma, kawanku nau, lebu tu dia mahoti ni. Sauru nando, piarai kedu, baji kawan solendi, siap piarai terkudi, kawan tu si lemi matemu, yoyari, takkan jossinga, inggalampi. Landam Yoshi, biri siap jadi cimale, alun cici dihu tu cabu jau biawadi. Asyato wetup jisimya, solen solemi. Kebaca baji kami ane petayemu, imyalau solen miapaya, apianaihu jenau temidi. Jenau tu tapi ao kemido asyanya takuma. Akama tonya sidi sodo ibiara cidu. Jenau yau keli demya do akanda nai, cishu tu preta, ienna lumeda siwe. Lujin tengah bayar di api mewu, cungkai aje pun, pibadi, tenaya nai, jenau di, ayuh garaga aku, mochi liya si se, memap jodi awa, penne pamiwe, tau mayu ya badi, doyare, memap jodi, jenau a, bama pijau, mende ini, pungshun do mende nagoda, pibadi, sobiya yunia nai, bama pijendi, atau naya cabungu, asan naya nai, po pibawa omi, ipiara jinai. Baji kami aku, akan mengadui suasai thaya nai. Babu pinjane sendi, cawyo, ceyo sahdi miago. Akan mengai apiensi, lega asing etam yane, kuala mengadui, tuikaya badi. Miaswado ayodo ma, yosingat kudui, pawing keli. Nima pima sensaluji miaga, piapiapo amai bega, pele mihu, tuiy pionke miba dedi. Leningrad yadai. Tenere, cendol dodi, lini grup mewji acahne, pada di depong kamya, susu pautado, piarai jitu yau tua cai, lagau piarai tuenle, akamau miao miao suah siwe, depong miago, naya miarin, suah cek thaliya, preita di, takama takando lelebi, depong miago, cijaya ledi, ini anaimu, cendol dodi entu, badi, yebo naya ne, lampia tiya apie, I piarai jima. Mereka tiada tiada, cenderung ini adu, layak balai. Tapi om yai acau nyago, atau solenswa, atau sejauh piala di, cenderung di, tahu lihat mian cipido akarin, atau nyawa di ne, akar takhu aduin, tapi om yago, sesuah, takau kau layu, macam lurobe, dan ia naik kenhadi, tangga bodoin, tangga, nyawa cium mian cii, iduin, cenderung ini taro di, cenderung ku. Kangsua miselu di sederhana pi, jenau thay di thaygongu, depongga ani, asalu miai sedo, suiga suiga kembejai, turuga tiaw tle tiaw sui beja cingu, jenauga ana di ne, sui mabibu tau mandole, turun niaga alu ayah sui bejai, iti ma, ni dobiase, ta dobiase hu, biaw bi piti, yebo niaw pitoja, thawao, akan sah mima jimiaga le. Terus niau ke dobi, ceno adua alu ayah Yesus juga cema, an allah babi di. Lu oje cenabong, ipiara jiru, akamau miaswa sidi ane, takkan le, atak ngase ma, sausai aduin sidi, mema jiti ausi, saulia siya, padama takkan nakanai, mema jimiadi, yebo miaga, thanko piangshui pejengo, cine jadole, tadi akando yau jado akanai muga. Asal mema jidi,
เย่บ่เหมียช่วยไปจิงโกจิมะนี่เวจนุอตั่วถ่ายกงโกตุโกไลช่วยไปเลยดิอคันตะคันลิเซเนียถะมะเนเปียงช่วยยะเลยยะเมิ่มมาจีดิจนุอนีมาขวารอดิมะสิเวน้อมมากะ่ยเวยักกะลุอัดดออะเฉิงรึเพ็ดกะเนก้าวอยู่เปียงช่วยไปเลยดิโทมะตะปันสตุฏฐะกันปิสสะมากันซะทะเพ็ดตะคันปิตะคันเปียงช่วยจะเลยยะ နောက်တစ်ခါတော့ကျွန်ုပ်တို့ကူးခါနေတွင်ထိုအခါမှမိမကြီးသည်အဝမှကျွန်ုပ်ကိုကြိုလျက်ရှိပါတော့သည်တယောက်ပြီးတယောက်ဤနီးအတိုင်းပြုလုပ်ရှင်ကိုတွေ့ရသောအခါမိမကြီးများသည်အသက်ကြီးရင်တော့ဧည့်သည်များအားဤနီးအတိုင်းလောကဝိပြုကြလေသလို့ဟုကျွန်ုပ်စဉ်းစားမိပါသည်သည်တို့ရတွင်တပ်ပုံကားများအကြောင်းကိုရှင်းလင်းပြတော့ခက်ရွယ်ရွယ်မိမကကျွန်ုပ်အားမိမကြီးများအရေးတူစိတ်ပါလက်ပါ ဆောင်ရွက်ပေးကြခြင်းများကိုမြင်ရ၍ပြုံးခြင်းကိုကျွန်ုပ်တွေ့ရပါသည်အကယ်၍လူအိုတိုင်းအားမိမကြီးများကဤနည်းအတိုင်းဆောင်ရွက်နေကြဖြစ်ခဲ့ပါမူထို့မိမသည်ဤကဲ့သို့ပြုံးလိမ့်မည်မထင်ပါထို့ကြောင့်အဆောက်မိမကြီးများသည်ကျွန်ုပ်အတွက်တသက်ဆောင်ရွက်ပေးကြခြင်းဖြစ်သည်ဟုထင်ပါသည်ဤကဲ့သို့ထင်မြင်မိရာတွင်ကျွန်ုပ်သည်ဤအခါမှထို့အခန်းသို့ကူတော်မီပြူတိုင်း ခွဲခွာရမည်ဆဲဆဲရှိသောမိမကြီး၏လက်ကိုလှိုက်လဲစွာကင်လှုပ်လေရာမိမကြီးများသည်လည်းကျွန်ုပ်၌လဲသောအမူအရာကိုမြင်ကြ၍ဝမ်းသာကြပုံရ၏။ဤနည်းအားဖြင့်ကျွန်ုပ်တို့သည်အခန်းပေါင်း20ခန့်မြောက်ဝင်ရောက်ကြည့်ရှုခဲ့ကြရာတွားလေရာအရက်တွင်မိမကြီးတယောက်နှင့်ခွဲခါနီး၌အရှားတယောက်ကကျွန်ုပ်ကိုစီးကြိုလျက်ရှိသည်ကြီးတွေ့ရ၏။ကျွန်ုပ်၏ညီကမူဤအရှင်းအရာကိုတပြောတည်းပြောက ရှင်းမွန်၍မဆုံးအောင်ရှိပါတော့သည်ဤအဖြစ်ပျက်ကိုအသေးစိတ်ဖော်ပြရခြင်းမှာကျွန်ုပ်အတွက်ကြွားလိုသောကြောင့်မဟုတ်မေတ္တာစိတ်ဓာတ်ဤအစွမ်းကိုလူအများသိစေလိုသောကြောင့်ဖြစ်ပါသည်ကျွန်ုပ်၏မေတ္တာမျက်လုံးသည်ထိုမိမကြီးများ၏ကျင်နာသောသဘောကိုနှိုးဆွပေးသည်ဟုကျွန်ုပ်ယုံကြည်သည်စာပေစိတ်ဓာတ်လီနင်ဂရတ်၌ရှိစဉ်မက်လာ၄ရက်နေတွင်ကျွန်ုပ်တို့၃ယောက်သည်ကျွန်ုပ်၏ညီနှင့်
tua jai, tu yama, linea, sabaye, soyaga, pansi mi soye, bong on nia budo, yagali pi, genodo, mauni lajadi, galama, penlam penlequi, ganjima, pietan la di pitoja, genodo, yake budumiado, nia mia anedri, mia ojazo, aezo, piledi, genodi, penlam penlequi sudoja, gaboma, damiraga, miochi keba didi, yigemia pony, pupu pulia si jingoda, minke yai, yuagalito, singalado aka, genodi, moto gago, napalon kandrin tagabi, chilling shaujaya lady, to okaidwe, mobumia, the pupu jalia, legaligale, the pubu, daikani doja, geno, joya budamiari, asha aizo, urupi, ae jama, donya out, nasa degree si dihu, now the neat rinsari, duyadi, geno do shaudi, Gaboma Simbi, Shilin, Shaujaya Dive, Alon Echan Ladine, the Pibi Mashaujawe, Ladwe, Pijai, Nine Dadi, Geno Lamiago, the Persi Dwe, Pijaya, the King Josehne, Gola Joroi Alema, Alaga, Ladwe, Pi, Napalon Kaima, Manila Dole, Elado Uruja, Mohaiti Matinyawe, Yuagli do Yawe, Line Pong Likedi, Degligo, Miadi Aka, Genoma, Zedan, Taushin Havi Piwe, Degligedo Wimbi, Aya Baya, Pualai Mi Jai, Doyari, Zedan Matao Yahu, Yobiai, Do Soli, Apiendo Toye, Taumi Jambarole, Wende Naibin, Se Matao Yahu, Yobiabiandi, Achamuga, Sele Zedan Taushindi, Liningu, Ayodi Biaya Yautihu, Yusa Dojang Bedi, Paya Jang Denai, Sele Tauta Jadi, Boda Bada Win Tia Piti, Geno Opoma, Quelon to Tia Otra, Sele Matoya Sodo, Yote Nigo, Machi Manet, Pimi, Napalo, Pila Kayawe, Kamomoni, Wa on Shulai Mihu, Manu Lake to Pidoja, Tai Machi Manet, Pimi, Mito Bin Pise, Genoti, Lutamui, Yote Bon, Yote Nini Pataiwe, Webanya, Same Shidole, Aya Paya, Pua lai mi so di,
စိတ်တဆုံလက်လွတ်ရခြင်းအတွက်မူကားတတိမြရပဲမနေနိုင်အောင်ရှိခဲ့မိပါသည်လီနေပုံအောင်ဘူးသည့်တဲကလေးမှာတက်သားဖြင့်ဆောက်လို့သည်နှစ်ထပ်အဆောက်အုံလေးဖြစ်၍အပေါ်ထက်တွင်လီနေအလုလုတီဟုတီးခဲ့ရ၏ကျွန်ုပ်မှာနိုင်ငံရေးစိတ်သက်စပေးစိတ်သက်ပြင်းထန်သူတယောက်ဖြစ်သည့်အလျောက်တော်စတိုင်းနေအိမ်သို့မရောက်ခဲ့ရခြင်းအတွက်ဝမ်းနည်းခဲ့မိခြင်းသည်လီနေ၏တဲကလေးသို့ရောက်ခဲ့ရခြင်းနှ
အပြန်ခီးနိုင်ကျွန်တော်တို့သည်ဖင်လန်ပင်လယ်ကွေ့ကမ်းခြေကြီးလမ်းတစ်လျှောက်မောင်းလာကြရာကျွန်တော်၏လက်များမှာတွေ့ခဲ့လူမတက်အင်းမြလျက်ရှိလေပြီကျွန်တော်၏လက်တွင်တရေလက်အိတ်ဆွတ်ထားတော်လေအေးတက်သည်အတွင်းသို့ထိုးပေါက်သည့်လက္ခဏာနှင့်လက်ချောင်းကလေးများမှာရေခဲချောင်းကလေးများသို့ပွဲမာကျော်လျက်ရှိလေပြီကျွန်တော်သည်အတော်ခံရခက်သည်နှင့်လက်အိတ်နှစ်ဖက်ကိုရှုပ်ပြီးလက်ရှင်ပုတ်ပေးရ၏ဤအ
Shuyue, Genoi lam yarin, so baby. Lena papi, pope lady. Donele, Genoi la sham yadi. Totone, amui meyana imbe, shine yare. Aladi, Genoi lam yago. Lena papi, so nega, pope yi. Punuido, tui amwego. Genoi lam yabodo, a change, hardai, be shadi. Etopi, mind bound a to yakama. Genoi lam ya, nui lavi. La sham yale, a tat wen lavarodi. Mekali te u tiauka, imia lao, jena yuyaswa, piusu sao shao shingo, te jeng te kamia, makanya budi, jeno ma, alai a piu amuja, yene nai, so tua midi, imenkali di, jeno ne, swimato, yomato, lum yomatu, bada matu, time pi da chim yale, maho babelia, jeno atua, imia lao, jenaswa, piusu sao shao shindiga, so be yet unia nai, jeno, jong tui kaya tam yado, Shin Yamia and Nedri, Mame Naisondo, a few mutuku and Napi, Genoe, Nalon Dari, Madante, Tayabarodi, Naso, Quequaga Ninai, Alaga, Genodui, Yenamiago, One Edo Minapian Chiga, Goodbye, forever, Nada Jane Dribu, Miolincha Machiti, no such champion, Gemma, no such like Bade who, Piosha Lady, Izagadi, Genodu Tonya Adra Pidole, a tapa a Shin Yago, the De Yalia Chido, Genoma. Tolu nail tapo ye, tikai di hu, temi badi. Gajin say, Pipoji. Mala lea ninyanai, genododi. Leaning grandma, Moscoto, Mieta pin, janjami pia. Mieta twashema. Satanai, nas at namine piti. Let usari twado, Buddha pipalia. Sananai, titi mahope. Namine soye, tama tajema. Russia lumuro ne, bataye. Geno Namale Nido, a shepi, Tunya night, Geno Dodi, Hoderin, Nasso no seti, Nyasa Sabwe, Jimbari, a do Piojadi, Nyasa Sabwe do, Mount Taito Songreni, Amute me Sayis Yamarule, Layao Jai, Songrehu, Ye Dole, Mount Taima, Lubio Moho, Nima P Night, Mayani Clidia, Shidu Pilia, and now Tai Tosa Adai, Dreja Jin Piri, Yu Yu Tata, Kimin Jajin, Pipo Yadi Hu. Geno a ke kamidi. Janema dwejadi, and now tai tozama. Geno to mima lumumia, na lebu, a keke chidi pibe. E tosa e, a ka osogo. Wepanya, sanda machibe. Nyasa sabwe nai. Makata do, geno to, a bitama, doyaudi. Geno to sabwema, kata dumiago, chibe. Te ye jalia, shiadi. Te ye jati sodo, sakaloma. Geno otwa, tata tononjin, pipadi. Jima lue. Matao masa, sele bin, matape, tatello sadi, kula joni, takin, jose nuga, migetu, shijati, mapiodaba, loka I piojim yanai, song yendo, geno opomamu, a yue kaundi, kata baga, turune atu, dreka yali, piole mi hudo se gudi, de jemaka, pipo mi jingo, winka madi, tonya kawe night, geno yi, nidi, jantu gulin in delay, sai si aman in delay, ထွေထွေကကြလေရာကျောင်းသူကလေးကညီဤအကကောင်းမုံကိုကျွန်ုပ်အားပြောပြသဖြင့်သူဤပညာဆုံးခြင်းကိုစိတ်ထဲကရှိမုံမိပါသည်ဟုတ်ပုံလေရသည်ကျွန်ုပ်ဤညီသည်စစ်ဘိုတယောက်ဖြစ်ခဲ့ဘူးဤသူဤရှေဟံလက်ဟံကဟာနုမအရှာလူများထက်ကြည်၍ကောင်းသည်ဟုလို့တို့သည်
ဆက်တနာကြီးထိုးကနေတွင်စာပွဲခန်းမှထလာခဲ့ကြပြီးခရီးထွက်ရန်အတွက်ဂရိုက်ခရိုက်ပြင်ဆင်ကြရ၏ကျွန်တော်မှာမင်းကြီးဤတော်လိုက်စီဖြစ်စဉ်ကအလေးအချင်းကြောင့်ပစ္စည်းများတင်းဆဲထုတ်ပို့ခြင်းအလုပ်မျိုးတွင်ကျင့်လေခဲ့တော်လေအသက်60ကျော်ကလေးကလည်းကိစ္စမျိုးကိုဇနီးတော်စုကတာဝန်ယူပြီးဆောင်ရွက်သည့်အတွက်ကြောင့်ခရီးထွက်ကြမည်ဆိုလေဒုက္ခကံပြီးထွက်လာခဲ့နိုင်၏ ပုံညာ၌ကျွန်တော်တို့သည်စောစောစီစီကကြိုတင်ပြင်ဆင်မထားကြပဲအချိန်ကတ်ခါမှပြည်ပြာရာတင်းစဲကြရခြင်းဖြစ်သည်နှင့်ကျွန်တော်မှာအရေးကြီးသောပစ္စည်းတစ်ခုမေ့ကြံရခဲ့၏ကျွန်တော်သည်ရုရှားပြည်သို့ခရီးထွက်ရမည်ဆိုကြတဲ့ကနွေတော်အတွင်းခံဝင်များလုံလောက်အောင်ဝယ်ယူခဲ့တော်လေအပေါ်ဝိအတွက်မှမူတက်ကလက်ရှမ်းပေါင်းမီတစ်ထည်နှင့်ဂျာကင်တစ်ထည်သာပြင်ဆင်ထား၏လူတို့ဦးလာက အလာဝိဆုံတဆုံရှုပ်တင်ကြောင်းတိုက်တွန်းတော်လေအဖိုးကြီးဟာပဲတော်ရောဘောဟုကျွန်ုပ်ကညင်းလာခဲ့ရာရန်ကုန်သို့ရောက်ခါမှာကိုလာကျော်တို့လူစုကိုအားကြပြီးအလာဝိဆုံတဆုံရှုပ်လာခဲ့သည်ထို့ညနိုင်ကျွန်ုပ်သည်မိရထားဖြင့်ခရီးထွက်ရမည်ဆိုကထမင်းစပွဲတွင်ဝိဆုံကိုမဝေဖဲဂျာကင်နှင့်ရှမ်းပေါင်းမီကိုသာဝေထား၏ထို့နှင့်ပစ္စည်းများတင်းဆဲရာတွင်ကျွန်ုပ်သည်အလာဝိဆုံကို ပြီးတော့တဲ့တွင်မေ့ရှံထားခဲ့ပြီးမိသားဘူရာယုံတို့ထွက်လာခဲ့ကြသည်လိုက်ပို့ကြသူများအနက်တွင်မောင်တိုက်တို့စုံတွဲနှင့်စာရေးဆရာမလေးပါရှိနေရာစာရေးဆရာမမမြို့အစွန်ဖျားတွင်နေထိုင်သည်ဟုကျွန်ုပ်သိသည်နှင့်အချိန်မဲ့ကြီးတွင်တယောက်တည်းပြန်ရမည်အရေးကြောင့်လိုက်မဖို့ဟုကျွန်ုပ်ကတားတော်လေမရပါ၎င်းတို့သည်ဘူရာယုံကြီးတို့လိုက်ပို့ကြ၍မိသားထွက်သည့်တိုင်အောင်ကျွန်ုပ်၏အတွေ့အနည်းရက်က နှုတ်ဆက်နေကြလေရာပိတ်သားသည့်မှန်တကားများသို့မျက်နာများကက်ထားသည့်အတွက်ကြောင့်သူတို့၏ပြားသောနှာခေါင်းများကိုကျွန်တော်၏မျက်စိထဲတွင်အခုပင်မြင်လျက်ရှိပါသည်ဟုတ်ကဲ့ယခုဖတ်ပြပေးခဲ့တဲ့အပိုင်းဆက်ကိုဒီများနဲ့ပဲညံ့နာပါရစေခင်ဗျာနောက်ရက်နောက်ရက်တွင်မှကြံရှိနေတဲ့အပိုင်းဆက်တွေကိုဆက်လက်ဖတ်ပြပေးတော့မှာဖြစ်လို့စောင့်မျှော်နားဆင်အားပေးကြပါအောင်ခင်ဗျာနားထောင်အားပေးခဲ့ကြတဲ့တယောက်တယောက